ကိုပိုင်စာတင်ကျောင်းကဆရာတွေကိုအရေးသွေးပုံမပြွားဖို့နဲ့တရားဝင်လိုင်စင်ရရှိဖို့မုံမှန်တင်တဲ့တွေပို့ချပေးနေပါတယ်ဦးစီသူဆရာကတင်ပြပို့ထားပါတယ်ရှင်ဝီလီမန်ဖိုင်ချာပြီးတော့စီရင်ထုံးကက်တဲ့အချိန်ကပညာစာတင်ကျောင်းသားတွေကိုပညာသင်ကြားပေးနေမှာပုံမှုအထောက်အကူပြုနိုင်ဖို့ကိုပိုင်စာတင်ကျောင်းကဆရာဆရာမတွေကိုမုံမှန်တင်တဲ့ပို့ချပေးနေတာဖြစ်ပါတယ်ဆရာဆရာမတွေအနေနဲ့သင်ကြားရတ
င်ကြားပေးနေတာဖြစ်ပါတယ်ဆရာကြီးရဲ့လက်ကဘဘူးဒုတွေလက်တွေဟိုပါအဲ့တော့ចောင်းလူចောင်းသားတွေအတွက်ကတကယ်ကိုကောင်းတာလေးတွေကိုဘဘူးဒုပေးခြင်းအဖြစ်တိုင်းပြည်အတွက်အနာဂတ်အတွက်ကောင်းမဲ့ဖန်တီးမှုလေးတွေရတနာကောင်းလေးတွေမွေးဖွားနိုင်မယ်လို့ကျွန်တော်ယုံကြည်လို့ဒီသင်တန်းကိုစီစဉ်လာပါတယ်ခင်ဗျာဒီသင်တန်းမှာအချိန်ငယ်ပညာဦးစီးတနာရဲ့အငိမ့်စားညွှန်ကြားရေးမှူးချုပ်ဆရာကြီးဒေါက်တာတန်းဦးကတသက်သာသင်ယူမှုနဲ့သင်ယူမှုဆိုင်ရာတည်ကောင်းစရာကြောင်းအငိမ့်စားညွှန်ကြားရေးမှူးဆရာကြီးဦးတင်လိုင်ကစာသင်ခန်းစီမံခန့်ခွဲရေးပညာအငိမ့်စားပမောက္ခဦးတအောင်ကျော်ကပညာရေးသဘောတရားနဲ့စစ်ပညာဌာနရဲ့အငိမ့်စားဆရာမကြီးပမောက္ခဒေါက်တာနုနုဝင်းကကလေးငယ်တွေရဲ့သင်ကြားတက်မြောက်မှုဆိုင်ရာတွေကိုသင်ကြားပေးခဲ့ပါတယ်အချိန်ကတော့ know yourself ဆရာကိုကိုယ်တိုင်ပြရမယ် know your subject ဘာသာရေးလေးပြရမယ် know your student ဆိုတဲ့ဒီအချက်၃ချက်ပေါ့နော်အဲ့ဒါကိုဒီပေါ်တဲ့အချိန်ကမြင်ပြတာပါ educational test and measurement လို့ခေါ်တဲ့စစ်ဆေးတိုင်းတာတာပေါ့နော်ကလေးတွေရဲ့အရေးအချင်းကိုဘယ်လိုစစ်ဆေးတိုင်းတာမလဲဆိုတဲ့အကြောင်းအရာတွေလည်းပါဝင်ပါမယ်အဲ့ဒီအတွက်လည်းဒီကလေးတွေရဲ့အရေးအချင်းကိုဘယ်အရေးအချင်းတွေလိုချင်လဲပေါ့နော်အလွတ်ကျက်ယုံမဟုတ်ဘဲနဲ့တကယ်နားလည်တာလားတကယ်စဉ်းစားတွေးခေါ်တတ်တာလားဆိုတော့အစင့်မြင့် learning အထိရသွားအောင်လို့စစ်ဆေးဖို့ဘယ်လိုနည်းတွေနဲ့စစ်ဆေးတိုင်းတိုင်းရမလဲဆိုတဲ့အချက်တွေလည်းသင်ကြားပေးသွားမှာဖြစ်ပါတယ်။စစ်ကြီးရာစုရဲ့ပညာရေးဟာအည်သွေးရှိသောပညာလို့သတ်မှတ်ထားပါတယ်။အည်သွေးရှိသောပညာကိုပေးရမယ်လို့သတ်မှတ်ထားပါတယ်။ဒါဖြင့်အည်သွေးရှိသောပညာကိုဘယ်သူကပေးနိုင်မလဲဆိုတော့အည်သွေးရှိသောဆရာကပဲပေးနိုင်ပါတယ်။ဒီတင်နာမှာမနက်ပိုင်းနေနဲ့ဆရာကြီးဆရာမကြီးတွေကသင်ကြားပို့ချမှာဖြစ်ပြီးညနေပိုင်းမှာတော့အလုံးယုံဆွေးနွေးပွဲလုပ်ကြမှာဖြစ်ပါတယ်။တင်နာကလာနေနဲ့၃ရက်ကြာမြောက်ဖြစ်ပြီး၃ရက်လုံးမပြတ်မကွက်တက်ရောက်ခဲ့မယ်ဆိုရင်တော့စာသင်ကျမ်းဝင်လိုင်စင်ကိုရှောက်ထားတဲ့နေရာမှာအထောက်အကူပြုနိုင်တဲ့တင်နာစင်လက်မှတ်တွေထုတ်ပေးတော့မှာဖြစ်ပါတယ်။ဒီတင်နာမှာတက်ရောက်ခဲ့တဲ့ဆရာဆရာမကြီးတို့ကတော့30ဝန်းကျင်ရှိပြီးနောက်ပိုင်းမှာလည်းအခုလိုတင်နာတွေဆက်ပွင့်သွားဖို့ရှိပါတယ်။ကျွန်တော်စီတူစီရပါ